မင်္ဂလာပါချန်ပီနယ်ရှိပိုင်းတရှိလေးမြို့နယ်တွင်မှာဒီဩဂုတ်လအတွင်းမှာအစမပြည့်ရွာတွန်းတဲ့ဒီမိုးကြောင့်မလို့အနိုင်ပိုင်းရက်ွက်တွေမှာရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့ပြီးတောင်ကျရေနဲ့အတူပါလာပြီးတော့တင်ကြန်ခဲ့တဲ့ချွန်းနှုံတွေကိုတက်ဆိုင်ရာတာဝန်ရှိသူများကဒီပူပေါင်းပြီးတော့ရှင်းလင်းမှုတွေဆောင်ရွက်ပေးနေပါတယ်ရည်ကြီးရရှံတက်တာတွေဖြစ်ပေါ်တတ်တဲ့ဒီချောင်းတွေမြောင်းတွေကိုလိုက်လံစစ်ဆေးပြီးအမိုက်ဆယ်ယူရာတွေကိုတက်ဆိုင်ရာရက်ွက်အုပ်ချုပ်ရေးမှုတွေနဲ့ပူးပေါင်းပြီးလှုပ်ဆောင်နေတယ်လို့ပဲပြည်သူများအနေနဲ့လည်းဒီချောင်းတွေမြောင်းတွေထဲကိုစီကံမဲ့အမိုက်တွေမစွန့်ပြစ်တင်ဘူးလို့ဒါရှိလေးမြို့နယ်စီပင်တာရေးဌာနမှတာဝန်ရှိသူတဦးကအခုလိုပြောပါတယ်လမ်းမပေါ်မှာရည်ကြီးရရှံမှုတွေဖြစ်ပေမဲ့လမ်းပေါ်မှာစီကံခဲ့တဲ့ဒီရှုံနှုံတွေဟာတောင်ကြားရေများကြောင့်ပြီးတော့အမိုက်တွေကိုစနစ်တကျစုပြီးချင်းရှိမယ်နဲ့စီကံမဲ့စုပြီးတဲ့အဲကြောင့်အမိုက်တွေကိုညောင်းထဲမှာဖိတ်ဆုပ်ပြီးမှရည်ကြီးရမှုတွေဖြစ်ပေါ်ပြီးတော့ကျွန်တော်တို့ဒီနေ့အနေအပိုင်းမှာဒီရှုံနှုံတွေကိုဒီချင်းကြီးနေပါတယ်ဗျာရည်ကြီးရမှုဖြစ်ပေါ်တဲ့ဖြစ်ပေါ်တဲ့နေရာတွေကိုကျွန်တော်တို့ဒီရက်ွက်အချွေမှုတွေရက်ွက်စည်ရည်တွေဒီလိုထုတ်နေတဲ့ပူပေါင်းမှကျွန်တော်တို့ဒီကျွန်တော်တို့ဌာနအနေနဲ့ပူပေါင်းမှရည်ကြီးရမှုဖြစ်ပေါ်တဲ့နေရာကိုကျွန်တော်တို့ကဝင်စီမတော့လိုက်လံရှင်းလင်းဆောင်ရွက်နေပါတယ်ဒီညောင်းနေရေချောင်းတွေကိုကျွန်တော်တို့ဌာနတက်ရှင်းရေးဖွဲ့အနေနဲ့ကျွန်တော်တို့ဒုတိယကော်ရဲ့အနေနဲ့အမိုက်များပိတ်ဆို့နေတာကိုကျွန်တော်တို့နေ့စဉ်ရှင်းလင်းဆောင်ရွက်နေပါတယ်ဗျာပြီးခဲ့တဲ့ရက်ပိုင်းတော့ကျွန်တော်တို့ဒီဘုံထုံရက်ွက်မှာကျွန်တော်တို့ဒီရည်ကြီးရှမ်းမှုဖြစ်ပေါ်နေတဲ့လမ်းကြောင်းတွေပိတ်ဆို့နေတဲ့အမိုက်တွေကိုကျွန်တော်တို့ဌာနနဲ့ရက်ွက်နေပြီးတူတူချွေးမှုတွေနဲ့ပူပေါင်းပြီးမှကျွန်တော်တို့လိုက်လံရှင်းလင်းဆောင်ရွက်ပြီးပါပြီဗျာရည်ကြီးရှမ်းမှုတွေမှာဖြစ်ပေါ်ရှေဖို့ရဲ့ကာကွယ်ဖို့အတွက်ကျွန်တော်တို့ဒီပြည်သူလူထုတွေကမှအထူးမှကြားချင်တာကတော့အမိုက်များကိုထောင်းထဲတို့စီကံမဲ့စုပြီးချင်းမပြုတ်ပဲနဲ့အဲ့ဒီကလေးတွေနဲ့တခြားလေးထိုးပို့ပြီးတော့အမိုက်ကားလာတဲ့အချိန်မှာစနစ်တကျကားပေါ်ကိုစုပြီးထိကျပို့ရင်ကျွန်တော်အနေနဲ့စိုက်တွန်းကြောကြလို့ပါလေအခုလိုပဲတာရှိလေးမျိုးမှာနှစ်စင်မိုးရတဲ့ကာလတွေမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်လေးရှိပြီးတော့ရေစီးနဲ့တူပါလာတဲ့အမိုက်တွေနှုံးတွေကိုနေအိမ်ပိုင်ရှင်တွေဆိုင်ခန်းပိုင်ရှင်တွေကသူတို့အစီအစဉ်နဲ့သူတို့ရှင်းလင်းတာတွေလည်းရှိပါတယ်ဒီသတင်းကိုတော့ဟန်ဆိုးထိုက်ကပေးပို့ထားတာဖြစ်ပါတယ်ကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ